ဒီဗီဒီယိုလေးကိုကြည့်ရလူတွေအားလုံးအပ်တိုဘီပရိုဂျက်စီစဉ်နှောင်းဆောင်အားကိုအင်စတောလုပ်တယ်လို့ထင်ပါတယ်။ဟုတ်ကဲ့ဒါဆိုလို့ရှင်เนาะကျွန်တော်တို့အပ်တိုဘီပရိုဂျက်စီစဉ်နှောင်းဆောင်အားကိုကျွန်တော်စပြီးတော့အသုံးပြုလိုက်ပါတော့။ဟုတ်ပြီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ဒီဗီဒီယိုလေးကိုတင်ရမှာရှင်းလိုက်ပါမယ်ခင်ဗျ။